channel 78 tv ကနေ့ဒီကနေ့အတွက်နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။ပထမသတင်းကလအပေါ်မှာအလန်စိုက်နိုင်တဲ့ဒုတိယမြောက်နိုင်ငံဖြစ်လာတဲ့တရုတ်ရဲ့သတင်းပါ။တရုတ်ဟာလရဲ့မျက်နှာပြင်ပေါ်မှာအလန်စိုက်ထူနိုင်တဲ့ဒုတိယမြောက်နိုင်ငံဖြစ်လာခဲ့ပါတယ်။အမေရိကရဲ့ခြေပွင့်တွေနဲ့အစင်းကြ ారి ပါရှိတဲ့အလန်ကိုလအပေါ်မှာထားရှိခဲ့ပြီးနှစ်ပေါင်း50ကြာအကြာမှာတော့ခြေဝါ၅ပွင့်နဲ့အနီရောင်အလံတော်ကိုလအပေါ်မှာစိုက်ထူလာနိုင်ခဲ့ပါတယ်။ လေမရှိတဲ့လာမျက်နှပြင်းပေါ်မှာအလံကိုဆွဲဆန့်ပြီးတတုတိုင်နဲ့စိုက်ထားတဲ့ဓားပုံကိုတရုတ်မျိုးသားအာကာသစူးဆက်လေးလာရဲ့ဌာနကထုတ်ပြန်ပြသခဲ့ပါရယ်ဒီဓားပုံကိုတရုတ်ရဲ့ချန်ကီဖိုင်အာကာသစူးဆက်ရင်ကရိုက်ကူထားခဲ့တာပါအဲ့ဒီရင်ဟာအခုအခါမှာလာပေါ်ကနေပြန်လဲထွက်ခွာပြီးကဘာမြေစီဥတီလာနေပြီးဖြစ်ပါရယ်ရင်ပေါ်မှာလရဲ့မြေသားမျက်နှပြင်းနမူနာတစ်ချို့ကိုလည်းတပါးလေးတဲဆောက်လာပါတဲ့သူတေသနာကဏ္ဍအောက် လာပေါ်ကအမြဲသားတွေကဘာစီယူဆောင်လာနိုင်တာဟာစဲဆုနဲ့၄ခုအတွင်းပထမဆုံးဖြစ်လာပါတယ်။တရုတ်ဟာစစ်တက်ကထောက်ပံ့ထားတဲ့အာဂါတာစူးစရဲ့စီမံကိန်းအတွက်ရန်ပောင်ွယ်တွေဒေါ်လာဘီလီယံနဲ့ချီပုံအောင်အတုံးပြူထားတာပါ။လူလိုက်ပါမသွားတဲ့အာဂါတာယင်ကိုလာပေါ်ဆီလှုံမှုအောင်မြင်ခဲ့တဲ့နောက်၂၀၂၂ခုနှစ်လောက်ကြာရင်လူသားတွေကိုပါလာပေါ်ဆီလှုပ်ဖို့တရုတ်ကမျှော်လင့်ထားပါတယ်။ အခုရေငယ်ကပြက်လေတဲ့ဆောင်းလာတဲ့မြေသားနမူနာတွေကိုလေ့လာပြီးလရဲ့မူလအစဖွဲ့စည်းဖြစ်ပေါ်ပုံနဲ့မီးတောင်လှုပ်ရှားမှုတွေကြောင်းလေ့လာနိုင်ဖို့တရုတ်သိပ္ပံပညာရှင်တွေကမျှော်လင့်နေကြောင်းသိရပါဗျာ။ဒုတိယသတင်းအနေနဲ့ဘင်္ဂါလီတွေကိုပင်လေတဲ့တည်တံ့တီရှိတဲ့ကျွန်းတကျွန်းစီဘင်္ဂလားဒေ့ရှ်စာတင်ပုံဆောင်တဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုင်ငံတကာကကွက်ဝေဖန်မှုတွေရှိနေပေမဲ့ဘင်္ဂါလီဒုက္ခသည်တွေကို ကျွန်းကျွမာတည် जा နေရခြတာမဲ့အစီအစဉ်ကိုဘင်္ဂလားဒေ့ရှ်အာနာပိုင်တွေကလက်တွေဆက်တင်နေပြီဖြစ်ပါတယ်။ဒီစမ၄ရက်ကပထမအပတ်ဖြစ်ဘင်္ဂါလီ၁၆၀၀ကျော်ကိုဘင်္ဂလားဒေ့ရှ်ရေတပ်ရဲ့တင်းပေါ်တွေပေါ်တင်ဆောင်ပြီးဘာရှာချာကျွန်းစီသွားရောက်ပို့ဆောင်ခဲ့ပါတယ်။အဲ့ဒီကျွန်းဟာပင်လယ်ထဲမှာတတိတသက်တည်ရှိပြီးစစ်တကောင်စိတ်ကန်းကလည်း၃နှစ်လောက်ခုံမောင်းပြီးမှရောက်ရှိနိုင်ပါတယ်။ပုံမှန်ဆိုရင်တော့မိုးရွှဲမှာဒီကျွန်းကိုရေဖုံးသောတက်ပေမဲ့ အခုအခါရှင်းတာတဲ့အကောက်ရွေစီစဉ်ချထားပေးပြီလို့ဘင်္ဂလားဒေ့ရှ်အနာပိုင်တွေကပြောပါတယ်ကျွန်းပေါ်မှာစေရုံတဲ့အိမ်တွေဗလီတွေတိဆောက်ပေးဖို့အတွက်ဒေါ်လာ132သန်းကျော်အကွန်ကျခံ30ထားချောင်းဘင်္ဂလားဒေ့ရှ်ရေတက်ကကြီးညာပါတယ်ကုလသမဂ္ဂကတော့ဘင်္ဂလီဒုက္ခသည်တွေဟာနေရွှေ့ပြောင်းခြေချမှုနဲ့ပတ်သက်လို့လွတ်လွတ်လပ်လပ်ရွေးချယ်ခွင့်မရှိမှဆိုးရင်ချောင်းမှတ်ချက်ပေးထား ware နိုင်ငံတကာလူအခွင့်အရေးအဖွဲ့တွေကလည်း ကျိုးပေါကိုဘင်္ဂါလီတွေပို့ဆောင်မဲ့ကိစ္စအပေါ်ကန့်ကွက်ခဲ့ပေမဲ့ဘင်္ဂလားဒေ့ရှ်အာနာပိုင်တွေကဆက်လက်အကောင့်ထဲပို့နေတာဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်ကမ်းခြေကနေ28မိုင်ဝေးကွာတဲ့ကျွန်းဟာလူငယ်နဲ့နှစ်ပေါင်း20လောက်ကမှရေဘော်ကိုပေါ်လာတာပါ။ပြီးတော့လူတွေလုံးဝမနေထိုင်ဖူးသေးပါဘူး။ဘင်္ဂလားဒေ့ရှ်ရေတပ်ကဘင်္ဂါလီတွေကိုစာနယ်ဇင်းခါနဲ့အသံဆောင်တွေထောက်ပံ့ပေးပြီးနှာခေါင်းစည်းတွေဝေမျှတာ၊ကိုယ်အပူချိန်တွေတိုင်းတာတာစတာတွေလုပ်ဆောင်ပြီးမှ စီရင်တွေပေါ်တင်ခေါ်သွားခဲ့တာလို့ဆိုပါရယ်ကျိုးပေါ်မှာတော့လူတသိးလောက်နေထိုင်နိုင်မယ်အခြေခံအဆောက်အအုံတွေနဲ့အိမ်ရာတွေတည်ဆောက်ပေးထားကြအောင်အနာပိုင်တွေကပြောကြားထားတာဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုတ်အနေနဲ့ငွေသားစတားလင်ပေါင်50ဘီလီယံလောက်ခြေရာပျောက်နေတာကိုစုံစမ်းဖို့အင်္ဂလန်ဘန် PRP ခန့်နေရတဲ့သတင်းပေါင်စတားလင်ပေါင်ဘီလီယံ50လောက်အထိများပြတဲ့ငွေသားတွေဟာဘယ်စီဘယ်နေရာရောက်မှန်းမသိပဲခြေရာပျောက်နေကြ britain လွတ်တော်အမတ်တွေကပြောကြခဲ့ပါတယ်ငွေသားတသက် starling ပေါဘီလီယံ90လောက်ဆိုတာအယဉ်းများပြတဲ့ငွေပမာဏဖြစ်ပြီးပဟေဠိဆန်ဆန်ပြောက်ကွယ်နေတာကိုအင်္ဂလန်ဘန်ကစုံစမ်းတဲ့အကြောင်းအမတ်တွေက PRP တောက်ဆုံနေပါတယ်ဒီငွေတွေကိုဘယ်သူဘယ်ဘဝပိုင်ဆိုင်နေမှလဲမသိဘယ်နေရာမှာသိုလှောင်သိမ်းဆဲထားမှလဲမသိဆိုတာမျိုးမဖြစ်သင့်ဘူးလို့ britain လွတ်တော်အမတ် machelia ကပြောပါတယ်ပြီးတော့ britain ရဲ့ဗဟိုဘဏ်ဖြစ်တဲ့အင်္ဂလန်ဘန်ဟာ စေးကွက်ထဲလှဲလေသုံးဆနေတဲ့ဆက်လံပောင်ဝေးစက်ကူတွေအများကြီးခြေရာပျောက်နေတဲ့အပေါ်တိတ်ပြီးစိတ်ဝင်စားပုံမရကြတော့ဒီကိစ္စအပေါ်အခုထပ်ပိုးပြီးအယုံစိုက်တင်ကြောင်းသူကဝေဖန်ပါဗာအင်္ဂလန်ဘန်ကတော့အခုဆွဆွဲချက်ကိုညှင်းဆို့ထားပြီးဤသူတွေအနေနဲ့ငွေစက်ကူတွေကိုပုံမုတ်ကိုက်ဆောင်သိစေထားဖို့စန်တာရှိတဲ့အပေါ်ဘာဖြစ်ရှင်းချမ်းမှပေးเสียရမလို့ကြောင်းဒါကြောင့်အခုပတ်စံတွေပျောက်ဆုံးနေတယ်လို့သတ်မှတ်တာလေ အ되ပဲမရှိကြောင်းတုံပြန်ခဲ့ပါရယ်ရိုင်းနိုင်ထုတ်ဝေထားတဲ့စာလင်ပောင်ဝေးစက်ကူတွေထဲက20နဲ့24ရာခိုင်နှုတ်လောက်ဟလှက်ပတ်သုံးဆွဲတဲ့အခြေအနေမှာရှိနေပြီး900ရာခိုင်နှုတ်လောက်ကတော့နေအိမ်တွေမှာသုလောင်သိစဲထားတာမျိုးဖြစ်နိုင်တယ်လို့အင်္ဂလန်ဘန်ကခန့်မှန်းထားတာဖြစ်ပါတယ်ဆက်ပြီးတော့တရုတ်ကတက်တူမိုင်းတစ်ခုမှာဓာတ်ခွေရွှေ့စိမှုကြောင်း18ဦးထမ်းမနေသိဆုံးတဲ့တရေကိုတင်ဆက်ပေးပါမယ်တရုတ်နိုင်ငံကတက်တူမိုင်းတွင်တစ်ခုမှာဓာတ်ခွေရွှေ့စိမှုကြောင်း မိုင်းတွင်းကလုထားတဲ့76ဦးထက်မနည်းသိဆုံးခဲ့ကြကြောင်းသိရပါရယ်တရုတ်နိုင်ငံအနောက်တောင်ပိုင်းချောင်ကင်းမြို့နားမှာရှိတဲ့မိုင်းတွင်းမှာကာဗွန်မိုနောက်ဆိုက်ဓာတ်ငွေ့ရုပ်ဆိပ်မှုတစ်ခုဖြစ်ခဲ့တာပါဒီစမ9ရမနက်ပိုင်းအထိရုပ်အလောင်း76လောင်းနဲ့အသက်ရှင်သူ2ဦးကိုရှာတွေ့ထားကြောင်းကြေညာရေးတွေကပြောပါရယ်အခင်းဖြစ်ချိန်ကမိုင်းတွင်းထဲမှာလုထား24ဦးထိရှိနေခဲ့တာပါနောက်ထပ်ပြိမိနေသူ5ဦးကိုလည်းလိုက်လံရှာဖွေနေဆဲဖြစ်ပါရယ် မိုင်းတွင်လုသားတွေကမြေအောင်မှာထားရှိတဲ့တက်တူတူဖို့ရေစက်ကရိယာတချို့ကိုဖျောက်သိမ်းခြင်းမှာမတော်တဆတန်းွေယူဆိုင်ခဲ့တာလို့အစိုးရမီဒီယာတွေကဖော်ပြပါရဲအဲ့ဒီမိုင်းတွင်ဟာလွန်ခဲ့တဲ့နှစ်လလောက်ကတည်းကပိတ်သိမ်းထားခဲ့တာလို့လည်းဆိုပါတယ်တန်းွေယူဆိုင်မှုနဲ့ပတ်သက်တဲ့အသေးစိတ်အကြောင်းရင်းတွေကိုတော့ဆက်လက်စုံစမ်းနေဆဲပါအခုမိုင်းတွင်မှာပဲ2013ခုနှစ်တုန်းကမတော်တဆမှုတစ်ခုဖြစ်ပွားလို့လူသုံးဦးအသက်ဆုံးရှုံးခဲ့ပူပါရဲ တရုတ်မှာတော့ကြောက်ပြီးသွင်းတဲ့တတုမိုင်းတွင်တွေမှာလုံချုံရေးစက်နှောက်အားနဲ့ချက်တွေကြောင့်လူအသက်တွေထိခိုက်ပျက်စီးရတဲ့မတော်တဆမှုတွေမကြာခဏကြုံရလေ့ရှိပါတယ်။စက်တင်ဘာလတော့ကလည်းချောင်းကဲမှာရှိနေတဲ့တခြားမိုင်းတွင်တစ်ခုမှာမိလာမှုဖြစ်ပွားပြီးဌန်ဝဲရိယိုဆိုင်ရာကလူ76ဦးအသက်ဆုံးရှုံးခဲ့ကြတဲ့ကြောင်းသိရပါဗျာရှင်။နောက်ဆုံးသတင်းကတော့ခရစ်စမတ်ကာလခရီးသွားကွင်းကံတတ်မှုကြောင့်အီတလီအစိုးရဝေဖန်ခံနေရတဲ့သတင်းပါ။ Christmas gala မှာခရီးသွားလာမှုကန့်သက်လိုက်တဲ့အစိုးရရဲ့အမိန့်ညင်ညာချက်အပေါ်အီတလီမှာဝေဖန်မှုတွေမြင့်တက်လာခဲ့ပါတယ်။ကာယယောဂကုသမှုတွေတကြောပြန်ဆိုးရွားလာတဲ့နောက်အီတလီအစိုးရကနိုင်ငံအနှံ့ဒေသအသီးသီးကိုကုလုဆက်ဆံတွာလာတာမျိုးတွေတွေ Christmas gala မှာခွင့်မပြုတော့ကြောင်းကြေညာလိုက်ပါတယ်။အီတလီမှာ Christmas gala ဆိုရင်မိသားစုလိုက်ခရီးသွားလာတာမျိုးတွေကအစဉ်အလာလိုဖြစ်နေပြီး အဆိုရရဲ့ပိတ်ပင်မှုကိုလက်ခံဖို့ခက်ခဲနေကြတာပါဥရောပမှာကိုဗစ် -19 ရောဂါဒုတိယလှိုင်းကူးစက်မှုတွေပြည်ပြေလာတဲ့နောက်အီတလီဟာအသွားလာကန့်သတ်မှုတွေအတင်းကျပ်ဆုံးထုတ်ပြန်တဲ့နိုင်ငံတစ်ခုဖြစ်လာပါတယ်အဆိုရရဲ့ဂျင်နာချဲအယဒီဇင်ဘာ20ကနေဇန်နဝါရီ6ရက်အထိပြည်သူတွေအနေနဲ့ပြည်내အလိုက်ခရီးရန်အလိုက်ကူးလူးသွားလာတာမျိုးတားမြစ်ခံထားရမှာပါဈေးသွားတာအလုပ်သွားတာကျန်းမာရေးအရေးပေါ်ကိစ္စခရီးသွားတာမျိုးကိုတော့ ထူးခြားအဖြစ်ခွင့်ပြုထားပါတယ်။နောက်ပြီးခရစ်စမတ်ကာလာအတွဲလက်ရှိနေထိုင်တဲ့မြို့တွေကနေအပြင်းထွက်လဲပတ်လို့လဲရမှာမဟုတ်ပါဘူး။အတိုင်းခက်လှွတ်တော်အမတ်တချို့ကတော့အစိုးရရဲ့ဆုံးဖြတ်ချက်ဟာမျက်နာကိုဖျက်ရိုက်လိုက်သလိုပဲလို့ဝေဖန်ကြပါတယ်။အီတလီအစိုးရကတော့ကတ်ယောက်ကကူဆတ်မှုရောအသေးပြပါပြက်လဲညက်တက်လာချိန်မှာပွဲတော်ရဲ့အတွဲလူစုလူဝေးမဖြစ်စေဖို့အခုလိုကန့်သတ်မှုတွေလိုအပ်တယ်လို့အချောင်းပြထားပါတယ်။အီတလီဟာကတ်ယောက်ကပထမနှိုင်းနှုံးက ဥရောပမှာအချိန်အနည်းအစိုးဆုံးနိုင်ငံဖြစ်ရက်တီကဲဘူပါရဲလက်ရှိအချိန်အနည်းအီတလီမှာယောဂကုဆတ်ခံရသူတက်ဒက်တမခွနသန်းဒီပါတွေ့ရှိထားပြီးသိဆုံးသူကလည်း6000နီပါတ်ထိများပြားနေကြောင်းသိရပါရရှင်းဒီကနေ့အတွက်တော့ဆောင်းရနိုင်ငံတကာသတင်းတွေကတော့ဒီလောက်ပါပဲရှင်းအချိန်ပေးပြီးတော့ကြည့်ရှုပေးကြတဲ့အတွက်လည်းကျေးဇူးတင်ပါတယ်